ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါရောင်းမယ်မြန်မာနိုင်ငံအတွင်းကအမျိုးသားအားလုံးကိုမိသည့်နိုင်ငံမိသည့်နေရာဒေသကိုမဆိုပြပအလုတ်ထွက်လုတ်ခွင့်ကိုအာဏာသိမ်းစစ်ကောင်စီကမေလ၁ရက်နေ့ကနေစကပိတ်ပင်လိုက်ကြောင်းသိရပါဗျ။အခြေအနေအရလိုအပ်တဲ့အတွက်မြန်မာအမျိုးသားများအနေနဲ့ပြပတို့အလုတ်ထွက်ခွာလုတ်ကင်ခွင့်ကိုယာယီရဆိုင်လိုက်ခြင်းဖြစ်ကြောင်းစစ်ကောင်စီရဲ့အလုတ်သမားဝင်ကြီးဌာနရဲ့ပြောကြားချက်ကိုပြပအလုတ်ကင်အေဂျင်စီတွေကအတည်ပြုပြောကြားထားတာဖြစ်ပါတယ်။စစ်ကောင်စီဥက္ကဋ္ဌမင်းအောင်လိုင်းကတော့မေလတရနေ့ကကြာရောက်ခဲ့တဲ့အပြည်ပြည်ဆိုင်ရာအလုတ်သမားနေ့အခမ်းအနားကိုပေးပို့တဲ့တဝင်လွှာထဲမှာအလုတ်သမားတွေအားလုံးဟာနိုင်ငံအတွက်မရှိမဖြစ်အရေးပါတဲ့အဓိကအင်အားစုဖြစ်တာကြောင့်ပြည်ပရောက်မြန်မာရွှေပြောင်းအလုတ်သမားတွေရဲ့အခွင့်အရေးတွေကိုကာကွယ်စောင့်ရှောက်ပေးနေတဲ့ဆိုပြီးပြောကြားထားပါတယ်။အမျိုးသားတွေကိုပြည်ပထွက်ခွာခွင့်ယာယီပိတ်လိုက်ပြီးဘယ်တော့ပြန်လည်ခွင့်ပြုမလဲဆိုတာမသိရသေးဘူးလို့ပြည်ပအလုတ်ကန်ရှာဖွေရေးအေဂျင်စီတွေထံကနေသိရပါတယ်။ဒီလိုထွက်ခွာခွင့်ပေးရမှာမေလတရနေ့မတိုင်ခင်ကပြပနိုင်ငံတွေကိုတရယဝင်အလုတ်သွားရောက်လုတ်ကိုင်းခွင့်ကြားထားသူတွေမပါဘူးလို့သိရပါဗျ။အသက်အရွယ်ကန့်သက်ချက်ကိုပြောကြားထားခြင်းမရှိပေမဲ့လည်းမြန်မာအမျိုးသားအားလုံးပြပကိုထွက်ခွာခွင့်မရှိတော့ဘူးလို့သိရပါဗျ။ဒီလိုယာယီပိတ်လိုက်တာဟာခိတ္တသာဖြစ်ပြီးနောက်ပိုင်းမှာပြပမှာသွားရောက်အလုတ်လုတ်ကိုင်းမဲ့သူတွေဟာစစ်မှုထမ်းဖို့ပြပဝင်ငွေကုန်ပေးဆောင်ဖို့အတွက်စာချုပ်တွေချုပ်ဆိုရလာနိုင်တယ်လို့လည်းပြပလုတ်ကိုင်းရှာဖွေရေးအေဂျင်စီတွေကသုံးသပ်ထားပါဗျ။အဲ့ဒီလိုပိတ်လိုက်တာဟာအမျိုးသားတွေကိုသာတီးသက်ကန့်သက်ပိတ်ပင်လိုက်တာကြောင့်စစ်မှုထမ်းဥပဒေနဲ့တိုက်ရိုက်ပတ်သက်နေတာဖြစ်ပြီးဒါဟာစစ်ကောင်စီရဲ့စစ်မှုမထမ်းမနေရဥပဒေအပေါ်မှာစစ်မှုမထမ်းလိုတာကြောင့်ပြည်ပနိုင်ငံတွေကိုထွက်ခွာသွားကြတဲ့လူငယ်များပြားလာတဲ့အပေါ်တားဆီးမှုတစ်ခုစတင်လိုက်တာဖြစ်တယ်လို့ထိုင်းရောက်မြန်မာလူသမားရေးဆောင်ရွက်သူတွေကပြောပါတယ်စစ်မှုထမ်းဥပဒေကို2024ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာစစ်ကောင်စီကအသက်သွင်းကြောင်းကြေညာပြီးနောက်လူငယ်အများအပြားဟာပြပကိုအလုတ်ကိုင်းနဲ့ထွက်ခွာခဲ့ကြပြီး၃လနီးပါးအကြာမေလ၁ရက်နေ့မှာအမျိုးသားတွေပြပကိုအလုတ်နဲ့ထွက်ခွာခွင့်ယာယီရဆိုင်မှုကိုစစ်ကောင်စီကလှုံ့ဆော်လာတာဖြစ်ပါတယ်စစ်မှုထမ်းဥပဒေကြောင့်အသက်၁၈နှစ်ကနေ၃၅နှစ်အတွင်းအမျိုးသားလူငယ်အများစုမှာပြပတို့အလုတ်လုတ်ဖို့ထွက်ခွာမှုတွေများပြားပြီးနောက်စစ်ကောင်စီကအခုလိုကန့်သက်လာတာဖြစ်ပါတယ်လက်ရှိမှာမြန်မာလူသားအများစုဟာထိုင်းမလေးရှားဂျပန်ကိုရီးယားနဲ့အရှေ့အလယ်ပိုင်းနိုင်ငံတွေကိုပြပလုတ်သားအနေနဲ့သွားရောက်လုတ်ကိုင်းနေကြတာဖြစ်ပါတယ်။လက်တလုံးမှာမြန်မာလုတ်သားတွေအနေနဲ့ထိုင်းနိုင်ငံကိုအများဆုံးသွားရောက်လုတ်ကိုင်းမှုရှိနေပြီးဒုတိယအများဆုံးအနေနဲ့မလေးရှားနိုင်ငံကိုသွားရောက်အလုတ်လုတ်ကိုင်းနေကြတာဖြစ်ပါတယ်။ဒါအပြင်ပြည်သူစစ်မှုထမ်းဥပဒေအရစင့်ခေါ်စာလက်ခံရရှိတဲ့လူငယ်အချို့အနေနဲ့ထိုင်းနိုင်ငံဘက်ကိုတရားမဝင်ထွက်ခွာသွားမှုတွေလည်းရှိနေကြောင်းသိရပါတယ်။တရင်လလခွင့်ကိုကန့်သက်ချုပ်ချယ်ပိတ်ပင်တားဆီးတဲ့ဘလို့လောက်ရမျိုးကိုမဆိုဆန့်ကျင်ပြီးလွတ်လပ်တဲ့သတင်းမီဒီယာတွေသတင်းရယူပိုင်ခွင့်ပုံမအကောင်စေရေးစူပန်အထုတ်သွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကမေလ3ရက်နေ့ကကြားရောက်တဲ့ကမ္ဘာစာနယ်ဇင်းလွတ်လပ်ခွင့်နေ့မှာကြေညာလိုက်ပါတယ်ပြည်သူလူထုအနေနဲ့တိုင်းရင်းပြည်ရေးကိစ္စအဝဝကိုတေချာစွာသိရှိနားလည်သဘောပေါက်ပြီးအရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုမှန်ကန်စွာရွေးချယ်ချမှတ်နိုင်စေဖို့စာနယ်ဇင်းလွတ်လပ်ခွင့်နဲ့လွတ်လပ်ပြီးတာဝန်ယူမှုတာဝန်ခံမှုရှိတဲ့သတင်းမီဒီယာတွေရဲ့အခန်းကဏ္ဍအထူးအရေးပါတာကိုလေးနက်စွာအသိမှတ်ပြုကြောင်းဖော်ပြထားပါတယ်။ဒါအပြင်ဒေတာဆိုင်ရာတိုင်းရင်းမီဒီယာတွေအပါအဝင်လွတ်လပ်ပြီးတာဝန်ယူမှုတာဝန်ခံမှုရှိတဲ့သတင်းမီဒီယာတွေကိုခိုင်မာအားကောင်းစွာယက်တီနိုင်ရေးအားပေးထောက်ခံတယ်လို့လည်း NUG ကပြောပါတယ်။သတင်းမီဒီယာသမားများအားချင်းချောင်းနှောက်ရက်တဲ့မြစ်ဒီလုံရမျိုးကိုမဆိုပြတ်သားစွာဆန့်ကျင်ပြီးထိုလုံရက်တွေပပျောက်သွားစေရေးနဲ့သတင်းသမားတွေကိုကာကွယ်ပေးနိုင်ဖို့စူပန်လှုပ်ဆောင်သွားမယ်လို့လည်းအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တစ်ချိန်တည်းမှာပဲကမ္ဘာတစ်လွှာကသတင်းလွတ်လပ်ခွင့်နဲ့သတင်းသမားတွေရဲ့လုံခြုံရေးအတွက်ဆက်ပြီးပံ့ပိုးပေးမယ်လို့ဩစတြေးလျအစိုးရကထပ်လောင်းအတည်ပြုတဲ့အကြောင်းမြန်မာနိုင်ငံဆိုင်ရာဩစတြေးလျတန်ရုံးကလည်းထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်သတင်းလွတ်လပ်ခွင့်ဟာအဆိုးဝါးဆုံးအခြေအနေကိုရောက်နေတယ်လို့သတင်းမီဒီယာသမားတွေကထောက်ပြပြောဆိုထားပါတယ်။အာဏာသိမ်းစစ်တပ်ကလွတ်လပ်တဲ့သတင်းမီဒီယာတွေကိုပြင်းပြင်းထန်ထန်ဖိနှိပ်ချေမှုန်းခဲ့တာကြောင့်အခုအာဏာသိမ်းသုံးနှစ်တာကာလအတွင်းသတင်းဌာနတဒါဇင်ကျော်အဖြတ်သိမ်းခံရသလိုဖမ်းဆီးအရေးယူခံရတဲ့သတင်းသမားလည်းယာနေချီရှိလာနေပါတယ်။လက်ရှိပြည်တွင်းမှာရှိနေတဲ့သတင်းသမားတွေဟာမလုံခြုံမှုတွေ၊စိန်ခေါ်မှုတွေကြားထဲကနေဒေတာအတွင်းဖြစ်ပျက်နေတဲ့သတင်းတွေကိုရေးသားတင်ဆက်နေကြရပြီးအထူးသဖြင့်တိုက်ပွဲပြင်းထန်နေတဲ့ဒေတာတွေမှာရှိတဲ့သတင်းသမားတွေသတင်းဌာနတွေအနေနဲ့လုံခြုံရေးအပြင်
တရင်ရယူမှုအပိုင်းတွေမှာလည်းခက်ခဲနေကြတယ်လို့သိရပါတယ်။အာနာသိန်းစစ်ကောင်စီအနေနဲ့အာနာသိန်းပြီးနောက်ပိုင်းကစလို့တရင်မီဒီယာတွေကိုတောက်လျှောက်ဖိနှိပ်လာတဲ့အပြင်လက်ရှိမှာတော့နိုင်ငံအတွင်းကစည်ရေးပြိပခါရှိနေတဲ့ဒေတာတွေမှာဖုန်းနဲ့အင်တာနက်လိုင်းတွေကိုဖြတ်တောက်ထားတာတွေကြောင့်တရင်သမားတွေအတွက်လည်းအခက်ကြုံနေရတာပါ။တရင်လွတ်လပ်ခွင့်မရှိတဲ့မြန်မာနိုင်ငံဟာ2023ခုနှစ်ကမ္ဘာမှာတရင်သမားတွေဒုတိယအများဆုံးထောင်ချထားတဲ့နိုင်ငံအဖြစ်တရင်သမားများကာကွယ်ဆောင်ရှောက်ရေးဖွဲ့ CPJ ရဲ့အမှတ်တမ်းအရသိရပါဗျ။2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်အိန္ဒိယကိုထွက်ပြေးလာတဲ့မြန်မာဒုက္ခသည်အနည်းဆုံး38ယောက်ကိုမေလ2ရက်နေ့ကပထမတော့အဖြစ်မဏိပူရာပြည်နယ်ကနေရက်ပြန်ပို့လိုက်ပြီလို့ပြည်နယ်ဝန်ကြီးချုပ်ပီရန်စင်းကပြောပါဗျ။စစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့ကြောင့်တိုက်ပွဲတွေဖြစ်နေတဲ့အတွက်ဒုက္ခသည်ပြန်ပို့ရေးအတွက်နှောင့်နှေးမှုတွေရှိခဲ့တယ်လို့လည်းရိုက်တာသတင်းကဖော်ပြထားပါဗျ။တိုက်ပွဲတွေကြောင့်မြန်မာနိုင်ငံသားတွေဟာတရားဝင်အထောက်အထားမပါရှိပဲအိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းကိုဝင်ရောက်လာခြင်းတွေရှိခဲ့ကြောင်းအိန္ဒိယနိုင်ငံဘက်ခြမ်းကိုတရားမဝင်ဝင်ရောက်လာသူတွေကိုမိခင်နိုင်ငံကိုပြန်ပို့ဖို့စီစဉ်နေမှုတွေဟာနှောင့်နှေးမှုတွေရှိခဲ့ကြောင်းအိန္ဒိယအစိုးရကပြောကြားထားပါဗျ။မြန်မာနိုင်ငံကနေတရားမဝင်ဝင်ရောက်လာသူတွေကိုအစင်အတန်းမခွဲခြားပဲပြန်ပို့တာဖြစ်ပြီးတရားမဝင်ရောက်လာသူတွေကိုပြည်내အစိုးရကဆက်လက်ဖော်ထုတ်နေတယ်လို့လည်းမဏိပူရာပြည်내ဝင်ကြီးချုပ်ကပြောပါရယ်။အိန္ဒိယနိုင်ငံဟာ1952ခုနှစ်ကုလသမဂ္ဂဒုက္ခသည်ကွန်ဗင်းရှင်းကိုလက်မှတ်ရေးထိုးခဲ့ခြင်းမရှိသလိုဒုက္ခသည်တွေကိုကာကွယ်ပေးမဲ့ဥပဒေတွေပြဋ္ဌာန်းထားတာလည်းမရှိပါဘူး။စစ်တပ်ကအာဏာသိမ်းပြီးနောက်ထောင်ထဲချီတဲ့အရက်သားတွေနဲ့ယာနဲ့ချီတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာနေဆက်ကိုဖြတ်ပြီးအိန္ဒိယကိုဝင်ရောက်လာခဲ့ကြတာပါဒီလိုဝင်ရောက်လာတာတွေဟာအိန္ဒိယနိုင်ငံအတွက်စိုးရိမ်စရာဖြစ်ရတာကြောင့်နေဆက်ခြံစည်းရိုးကာဖို့နဲ့ဗီဇာမလိုပဲနှစ်နိုင်ငံကူးလူသွားလာခွင့်ကိုပိတ်ပင်ဖို့အိန္ဒိယအစိုးရကကြေညာခဲ့တာဖြစ်ပါတယ်မြန်မာတရုတ်နေဆက်မူဆယ်မြို့မှာစစ်ကောင်စီလူဝင်မှုကြီးကြပ်ရေးဌာနကထုတ်ပေးတဲ့စမတ်ကန် UID နံပါတ်ရရှိဖို့အတွက်ပြင်ပမှာမြန်မာကျပ်ငွေ6သိန်းကျော်အထိဈေးပေါက်နေတယ်လို့သိရပါဗျ။မြန်မာနိုင်ငံကနေအိန္ဒိယနိုင်ငံတွေကိုနေဆက်ကနေဖြတ်တန်းသွားလာမယ်ဆိုရင် UID မပါရင်ဖြတ်တန်းသွားလာခွင့်မပြုတော့ဘူးလို့စစ်ကောင်စီဘက်ကထုတ်ပြန်ကြေညာထားတာပါ။မေလ1ရက်ကစပြီး UID လို့ခေါ်တဲ့အသက်10နှစ်အထက်ရှိသူတွေကို electronic နဲ့ကိုယ်ရေးအချက်အလက်တွေ၊ဇီဝအချက်အလက်တွေကိုကောက်ယူမှတ်ပုံတင်ထားတယ်။ကနန်း10လုံးပါလက်မှတ် UID ပြမှာသာနေဆက်ဖြတ်ကျော်ခွင့်လက်မှတ်ကိုထုတ်ပေးတာဖြစ်ပါတယ်။ဒါကြောင့်ထိုင်းမြန်မာနယ်စပ်မြို့မြောက်ရီလူဝင်မှုကြီးကြပ်ရေးရုံမှာလဲ UID ရှောက်ဖို့တန်းစီနေတဲ့လူဦးရေဟာတရက်ကိုအယောက်900လောက်ရှိနေပြီ။ UID ရှောက်ဖို့တနေ့ကုန်အချိန်ပေးရတယ်လို့ဒေတာခန်တွေကပြောပါတယ်။အရင်ကတော့နေဆက်ဖြတ်တန်းခွင့်တွေအတွက်အဝင်အထွက်ဂိတ်တွေကနေနိုင်ငံသားမှတ်ပုံတင်နေယာယီဖြတ်တန်းခွင့်လက်မှတ် TBP BP Border Pass တွေနဲ့တွားရောက်ကြတာဖြစ်ပါတယ်။အခုလိုပြောင်းလဲလိုက်တာဟာနိုင်ငံသားမှတ်ပုံတင်အတူနဲ့အသုံးမပြုတော့တဲ့ကပြားကင်နာတွေစီစစ်ဖို့နဲ့နေဆက်အဝင်အထွက်လူဦးရေစရင်တိကျစွာရရှိဖို့အတွက်ပြုလုပ်တာဖြစ်တယ်လို့စစ်ကောင်စီဘက်ကပြောကြားထားပါတယ်။ဒီစနစ်ပြောင်းလဲကျင့်သုံးပြီးနောက်ပွဲစားဈေးကွက်ပါပေါ်ပေါက်လာပြီး UID လက်မှတ်လျှောက်ဖို့တစောင်းကို15,000ကနေသိန်းငနန်းအထိရယူပြီးပြုလုပ်ပေးနေသူတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်။စမတ်ကတ်ပြုလုပ်သူတွေကိုသက်ဆိုင်ရာအာဏာပိုင်တွေကအလဲကျတုံ့ပြန်စနစ်နဲ့ဆောင်ရွက်ပေးနေပြီးစမကတ်ရလိုသူတွေများတာကြောင့်လာနေချီပြီးစောင်းဆိုင်ရတယ်လို့လည်းသိရပါဗျ။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရန်နာပြပါစေရှင်။